ယနေ့သာသနာနေ့2548ခုနှစ်ဘောဇာတက္ကရေ1366ခုနှစ်ဘာခေါင်လပြည့်ကျော်၄ရက်နေ့မောကုံမြို့အနောက်ပိုင်းကတေးရသုတောင်းပြည့်မြတ်စွာဘုရားဓမ္မယုံတော်ကြီးအတွင်း၌ဤကတေးရွက်ကြီး၏ကျေးဇူးရှင်ကြီးများပြတ်တော်မူကြသည်ကတေးအနောက်ကျောင်းဆရာတော်ဘုရားကြီးနှင့်ကဗာဤကျောင်းဆရာတော်ဘုရားကြီးတို့အားအမှုပြုလျက်ကတေးချောင်းကျောင်း၌တရင်သုံးစံပြောမှုလျော်တော်မူကြဘေကုံသောသံဃာတော်အရှင်သူမြတ်တို့၏ဘုရေကံရေမေတ္တာရေဩဝါဒရေတို့ကိုခံယူပေကတေယကွယ်ကြီးဤယမေယမနာယကလူချင်းမင်းအပေါင်းတို့အားဥထိတ်ထမ်းပန်းစင်လျက်သစ္စာဓမ္မသဘင်ပြည့်မြောက်၍အမှုဆောင်အပွဲများမှခြင်းမူပေဝေယဝဆလူငယ်မောင်မယ်အပေါင်းတို့ဤလုံအားဒါနကိုခံယူလျက်သစ္စာမပြတ်သရေကျင်းပါပြုလို့အပ်သောဝါရင်ကာလသင်္သမအခြေမြောက်မောဂဝိပဒနာ40ညအထုသစ္စာဓမ္မတပင်40ညအထုတရားပွဲကြီး34ရက်မြောက်သောညဧရနေ့34ရက်မြောက်သောညအပေါ်၌ယနေ့ယဝိအတိတိမတရားနာတရားထိုင်ကြွရလာကြဘေကုံသောအမေယပညီကိုမောင်နှမဆွေတော်မျိုးတော်ယောဂီသူတော်စင်အပေါင်းတို့အားဘုန်းကြီးများကျေးဇူးဆန့်ဟောကြားရမည်တရားကားတော်အစင်မှန်လျင်နိဗ္ဗာန်မြင်တရားတော်ဤတရားတော်ကြီးကိုမဟောကြသိမည်မနာကြကြသိမည်တရားပိုင်ရှင်ပြတော်မူသောသဗ္ဗညုမြတ်စွာဘုရားရှင်ကိုရောအမြတ်ကြီး၏ဘုံတော်ကိုအာယုံပြုပြီးတော့နမောတတသုံးချိန်ဖြင့်ညီညာဖြားဖြားကတော်လိုက်ကြပါအောင်စို့မောတ္တဗေဂဝါတောရဟတောဓမ္မတံဗုဒ္ဓတံနမောတ္တဗေဂဝါတောရဟတောဓမ္မတံဗုဒ္ဓတံဟောတိယနာတုပါကျေးဇူးတော်ရှင်အဂ္ဂမဟာတန္တိတမောဂောဆရာတော်ဘုရားကြီးဉာဏ်တော်ကိုဥထိတ်မှထားပြီးဟောကြားနာကြမှာဖြစ်လေတော်ကြောင့်ဆရာတော်ဘုရားကြီးရေသာတည်ကောင်းတော်မူခဲ့သောအဝိဇ္ဇာနှင့်တဏှာအရင်းခံဥပါဒံကံကြောင့်ယုံနံပေါ်ဆိုတဲ့လင်္ကာဆောင်ပုဂ္ဂိုလ်ညီညာဖြတ်ပြယောဂပူဇော်ပြီးတရားဝင်စားလိုက်ကြရအောင်သေမမျိုးမျိုးမအပင်အမြင်မပြသစ္စာတိဟံခံကြောင့်နိုင်ယုတ်နိုင်ယုတ်ကြောင့်ခံအဖန်ပန်ပြပြနီးအလျော်ယမတိသာသာတိများကသင်္ချာပြုပြင်သိရင်ပန်စဉ်အကြောင်းရင်းကြောင့်လူနာများစွာသတ္တဝါတို့ဖြစ်လာရမှုမဟုတ်ညာဖြင့်ဆူ၍မျောအလုံးပဲလက်အုပ်ခြေလေးတွေချထားမြတ်တော်ဣရိယပုတ်ဖြင့်ဖြစ်နေတဲ့ချောင်းလေးသိချမ်းသာတယ်လို့ထိုင်ပြီး
ဟောကြားလက်တန်တော်တရားဓမ္မများကိုအာယုံတစ်ပါးစိတ်မတော်ပဲဆက်လက်နာယူမှတ်သားနိုင်ကြပါပြီ။တို့အားလုံးယောဂီအပေါင်းသူတော်ကောင်းတို့ဒုက္ခခတ်သိမ်းချုပ်ငြိမ်းရာဖြစ်တဲ့ဉာဏ်နိဗ္ဗာန်ကိုတကယ်လိုချင်ပါတဲ့တကယ်ရခြင်းပါတယ်ဆိုရင်ဖြင့်နိဗ္ဗာန်ရောက်ကြောင်းအကျင့်ကိုကျင့်တဲ့နေရာမှာအစင်မှန်ဖို့အရေးကြီးတယ်လို့မှတ်ပါနော်မှန်ပါဗျာ။ဘာမှန်ဖို့အရေးကြီးတာပါလဲ။အစင်မှန်ဖို့အရေးကြီးတာပါဗျာ။ဘာကြီးကောင်းပြီဒါဖြင့်အစင်မှန်အောင်တရားရှင်ကိုတော်မြတ်ကြီးကဘယ်လိုများဟောခဲ့ပါလဲမတော်လို့မေးရင်ဖြင့်တို့အားလုံးတရားဓမ္မတွေတရားတွေနာကြတယ်တရားတွေထိုင်ကြတယ်တရားတွေအားထုတ်ကြတယ်ဆိုတာဘာလို့ခြင်းလို့ပါလဲနိဗ္ဗာန်လို့ခြင်းလို့အဲ့တော့နိဗ္ဗာန်ကိုဤဘဝဤခဏနဲ့တိုင်းရိုက်မျက်မှောက်ပြုလို့ရတဲ့ဉာဏ်သည်မဉာဏ်လို့မှတ်သမ်းပါနိဗ္ဗာန်ကိုတိုက်ရိုက်မြတ်မောက်ပြုလို့ရတဲ့ဉာဏ်သည်ဘယ်ဉာဏ်မှာလဲ?ဉာဏ်ပါဗျာ။ဒါဖြင့်တို့အားလုံးယောဂီတို့နိဗ္ဗာန်မြင်ခြင်းရင်ဘယ်ဉာဏ်ရအောင်ကြိုးစားရမလဲ?ဉာဏ်ရအောင်ကြိုးစားရမှာပါဗျာ။ဉာဏ်ရအောင်ကြိုးစားရမယ်။အေးမဉာဏ်ကလည်းပဲသူ့တောင်းနဲ့မရဘူးဆိုတာတို့အားလုံးသိပြီသားပဲနော်။ဒါရိုက်တဲ့နိဗ္ဗာန်ကိုတကယ်မြင်ကျင်လို့ရှိရင်မဉ္ဇဉ်ပုညာရအောင်လို့အဲ့ဒီမဉ္ဇဉ်ပုညာကလည်းသုတောင်းနဲ့မရကျင့်မှရမှာဖြစ်လေသောကြောင့်ဒီမဉ္ဇဉ်ပုညာလို့ခြင်းရင်တခြားအကျင့်ကျင့်ရမှာလားဝိပဿနာအကျင့်ကျင့်ရမှာလားဒါကြောင့်မဉ္ဇဉ်လို့ခြင်းရင်ဘယ်လိုအကျင့်ကိုကျင့်ရမလဲဝိပဿနာအကျင့်ကိုကျင့်အဲ့တော့ဝိမသနာအကျင့်ကိုသိပြန်တော့လည်းပဲဘုရားကလည်းသေချာဟောပြီးသားပဲလေကတ္တမောသဘေကဝေအသင်္ကတဂာမိမကောတိနိဗ္ဗာန်တဲ့သားတို့အဘယ်တရားသည်နိဗ္ဗာန်ရောက်ကြောင်းတရားအစစ်ဖြစ်တယ်လေလို့ဘာသူမှမမေးရပဲနဲ့သွတ်နေသူဒါငါတော်ကိုမေးခွန်းထုတ်လိုက်အဲ့ဒီမှာတန်ခါးတွေတပါးမှမပြေနိုင်တော့မှဘုရားကသူ့အနေနဲ့ပြန်ပြေလိုက်တာကတရားဝုဒ္ဓတိဘိက္ခုအာသင်္ကတဂါမိမကောတိဝိမသနာညံ့နံစိတ်သားတို့ရေအကျင့်ဝိမသနာတရားဒီသားလေးနိဗ္ဗာန်ရောက်ကြောင်းတရားအစီဝိမသနာတရားဒီသားလေးဘယ်ရောက်ကြောင်းတရားအစီပါလိမ့်အပြင်တို့မဉ္ဇဉ်ပုံဉ္ဇဉ်နိဗ္ဗာန်ရခြင်းရင်ဘယ်လိုတရားကိုကျင့်ကြံရမလဲဝိပဿနာတရားကိုကျင့်ကြံရမလားအပြင်ဝိပဿနာကျင့်ကြံရင်တကယ်မဉ္ဇဉ်ပုံဉ္ဇဉ်နိဗ္ဗာန်ရပါလားလို့မမေးတူလားမေးတင်လားမေးပါဘူး gain မေးလိုက်မယ်ဆိုရင်လည်းပဲအေးဝိပဿနာပင်မဲ့လည်းပဲနိဗ္ဗာန်ကိုအကျိုးပြုနိုင်တဲ့ဝိပဿနာရဲ့မဉ္ဇဉ်ပုညာနိဗ္ဗာန်ကိုကျေစုမပြုနိုင်တဲ့ဝိပဿနာရေလို့ဝိပဿနာကလည်းနှမျိုးရှိဝိပဿနာဘယ်နှမျိုးရှိလဲအဲဒီဝိပဿနာနှမျိုးကိုဘုန်းကြီးတို့အတော်ကောင်းပြောရရင်တော့အားနေတဲ့ဝိပဿနာနဲ့အားကြီးတဲ့ဝိပဿနာဝိပဿနာဘယ်နှမျိုးပါလဲနှမျိုးပါဗျာပြောကြည့်အောင်ပါတယ်လေအဲ့လိုဝိပဿနာနှမျိုးကွဲပြားသွားရတာဘသူကြောင့်လဲလို့မေးရင်ဒိဋ္ဌိကြောင့်ဘသူကြောင့်မလဲဒိဋ္ဌိကြောင့်ပါဗျာအေးဝိပဿနာကဘယ်နှမျိုးရှိပါလဲနှမျိုးရှိပါဗျာပြောချင်သမအောင်အာမေဝိပဿနာအာမေဝိပဿနာပါဗျာအဲ့ဒီဝိပဿနာနှမျိုးကွဲပြားရတာဘသူကြောင့်မလဲဒိဋ္ဌိကြောင့်ပါဗျာဒိဋ္ဌိတန်လန့်နဲ့ရှုနေတဲ့ဝိပဿနာသည်ဘာဝိပဿနာလဲဒိဋ္ဌိကိုအသိဉာဏ်နဲ့ခွာပြီးရှုတဲ့ဝိပဿနာသည်အာရှိတဲ့ဝိပဿနာပါဗျာအဲဒီဝိပဿနာနှမျိုးမှာအကျိုးပေးလေးကိုပြောကြပါစို့ဆိုတော့
အာနေတဲ့ဝိမန္တနာရဲ့အကျိုးပေးသည်ကုသိုလ်သာရ၍နိဗ္ဗာန်မရနိဗ္ဗာန်မရဘူးသူကအာနေတဲ့ဝိမန္တနာရဲ့အကျိုးပေးသည်ကုသိုလ်သာရ၍နိဗ္ဗာန်မရဘူးအာကြည့်တဲ့ဝိမန္တနာရဲ့အကျိုးပေးကတော့ကုသိုလ်လေရာနိဗ္ဗာန်မရဘူးဘုရားတရားအတုတ္တဘာလို့ချင်လို့တော့နိဗ္ဗာန်လို့ချင်ရင်ဘယ်လိုဝိမန္တနာအထုတ်သင့်တယ်လဲဟောမေအာတိတဲ့ဝိမန္တနာအထုတ်ချင်းပြန်တယ်ဆိုရင်ဝိမန္တနာအမတုတ်မရှိဘို့ဘုသူရှိတာဖြစ်ရမယ်ဒိဋ္ဌိရှိတာဖြစ်ရမယ်ကောင်းပြီဒိဋ္ဌိကိုရှိတာပြုတ်ချင်းပြန်တယ်ဆိုပြန်တော့လည်းပဲအဲ့ဒီဒိဋ္ဌိကမောဟကကြတာမဟုတ်ဘူးခန္ဓာပေါ်အမှန်မသိလို့မဆန်းပါဒိဋ္ဌိဖြစ်ရတာခန္ဓာကိုဗာတယ်လေဒါဖြစ်ရတဲ့ဒိဋ္ဌိဖြုတ်ရမယ်ဒိဋ္ဌိကလည်းအကျယ်ဖြန့်တော်62မျိုးအကျယ်ဖြန့်တော်အကျဉ်ချုပ်လိုက်တော့3မျိုးအကျဉ်ချုပ်လိုက်တော့3မျိုးပါဗျာအဲ့တော့62မျိုးသောဒိဋ္ဌိ2မျိုးစီလိုက်ပြုတ်နေဖို့အဓိကမလိုတော့ပါဘူးတဲ့အရင်စစ်တော့အမြင့်မြေကသောတလို့ပဲအရင်လဲတော့အဖျားသင်ပြေလို့လောကဥပမာစကားကလည်းမရှိလားရှိလားအဲ့ဒီ62မှန်သောဒိဋ္ဌိကိုပြုတ်ချင်တယ်ဆိုရင်ဒီ62မှန်သောဒိဋ္ဌိဒါကလာတယ်ဆိုတာအရင်ဆုံးသိဖို့မလုံလားလို့လားမှန်ပါဗျာအဲ့လိုလိုက်တဲ့အခါကျတော့တောသတ္တိဒိဋ္ဌိယောသက္ကာယဒိဋ္ဌိမမုကမေဝဥပ္ပဇ္ဇတိတောသတ္တိဒိဋ္ဌိယော62မှန်သောဒိဋ္ဌိတို့သည်သက္ကာယဒိဋ္ဌိသက္ကာယဒိဋ္ဌိကိုဘုံပမုကမေဝအစပြု၍သာလျင်ဥပ္ပဇ္ဇတိပြမောရင်လာခဲ့ပြီ62ပါးသောဒိဋ္ဌိဘေကဖြစ်တယ်လဲဆိုရင်သက္ကာယဒိဋ္ဌိကဖြစ်တာ62ပါးသောဒိဋ္ဌိဘယ်ဒိဋ္ဌိကအစဖြစ်တာလဲအဲ့ဒီသက္ကာယဒိဋ္ဌိကခွဲထွက်လိုက်တာကမှတတ္တတာဒိဋ္ဌိနဲ့ဩစေရာဒိဋ္ဌိဒိဋ္ဌိဘယ်နှမျိုးပါလဲ3ပါးပြောကြည့်ပါဦးယောဂီတို့ရေအဲ့တော့သက္ကာယဒိဋ္ဌိတတနာဩဇေရဆိုတဲ့အဲ့ဒီဒိဋ္ဌိ၃မျိုးကိုယောဂီတို့ကတော့ဖြုတ်နိုင်ရင်62ပါးသောဒိဋ္ဌိလုံးလုံးပြုတ်တာပဲလို့ဆုံးဖြတ်အဲ့ဒီ62ပါးသောဒိဋ္ဌိ62ပါးသောဒိဋ္ဌိပြုတ်ပြီဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဒီဘဝတခြားတိမာလာသောတာပန်တိမာလာသောတာပန်တည်ပြီဆိုရင်ပထမနိဗ္ဗာန်မရဘဲနေမလာရမှာလားရမယ်ဒါကြောင့်မလို့အဲ့ဒီဒိဋ္ဌိ3မျိုးကိုပြုတ်ချင်ရင်ဖြုံနည်းကလည်း3နည်းရှိတယ်ဖြုံနည်းဘယ်နည်းလဲ3နည်းပါဗျာဖြုံနည်း3နည်းအဲ့ဒီဖြုံနည်း3နည်းကဘာတွေလဲဆိုရင်မြန်မာလိုပြောလိုက်လို့ရှိရင်အသေးဖြုံအပွားဖြုံအပေဖြုံဖြုံနည်းဘယ်နည်းတော့ကဲတပြိုင်နဲ့ပြောကြည့်အောင်ပါရတယ်လေအတိတ်ကျောင်းဘာလို့ဆဲတော့ပါဗျာဖြုံနည်းဘယ်နည်းပါလဲဖြုံနည်းပါဗျာအဲ့ဒါဘုန်းကြီးတို့စာလုံး3တော့ပရိညာ3ပါပရိညာဘယ်နှပါလဲ3ပါဗျာအဲ့ဒီပရိညာ3ပါကဘာလဲဆိုရင်တိညာတပရိညာဘာပရိညာလဲညာတပရိညာပါဗျာနိတိရဏပရိညာနိကဘာလဲလဲသုံးကပဟာနာပရိညာသုံးကဗာရလေပရိညာဘယ်နှပါးပါလဲပြောကြည့်အောင်ယောဂီတို့ရေသီရဏပရိညာပဟာနာပရိညာပရိညာဘယ်နှပါးလဲပရိညာသုံးပါအဲ့ဒီပရိညာသုံးပါမှာညာတပရိညာဆိုတာဒိဋ္ဌိကိုအသိနဲ့ဖြုတ်တာညာတပရိညာဆိုတာဒိဋ္ဌိကိုဗာနဲ့ဖြုတ်တာလေဉာဏ်ဖြုတ်တာပါဗျာတိရဏပရိညာဆိုတာကဒိဋ္ဌိကိုအပွားနဲ့ဖြုတ်တာတိရဏပရိညာဆိုတာကဒိဋ္ဌိကိုဘာနဲ့ဖြုတ်တာပါဗျာသဟာဏပရိညာဆိုတာကဒိဋ္ဌိကိုမဉ္ဉံပုံဉာဏ်နဲ့ဖြုတ်တာလို့မှတ်ပါနော်ဘာနဲ့ဖြုတ်တာပါဗျာသဟာဏပရိညာဆိုတာဒိဋ္ဌိကိုဘယ်ဉာဏ်နေနဲ့ဖြုတ်တာလဲဉာဏ်ပုံဉာဏ်နဲ့ဖြုတ်တာပါဗျာတနည်းပြောရင်အပီးတိုင်ဖြုတ်တာပေါ့
ကနေ့ပြောရင်အပယ်ညာနဲ့ဖြုတ်တာဘာညာနဲ့ဖြုတ်တာတော့ဒေဒီပြောနေဘယ်နှနည်းပါလဲ3နည်းပါဗျာအဲ့ဒါ3နည်းထဲမှာအသိဖြုတ်ပြီးအရေးကြီးဆုံးပဲဘာဖြုတ်ပြီးအရေးကြီးဆုံးမှလဲအသိဖြုတ်ကအရေးအကြီးဆုံးဒါရီတော့အသိဉာဏ်နဲ့မှမပြုတ်နိုင်ရဲ့အပွားဉာဏ်နဲ့ကောသူဖြုတ်နိုင်မှာမလားမဖြုတ်နိုင်ပါဘူးဗျာအပွားဉာဏ်နဲ့မှမဖြုတ်နိုင်ရဲ့အပယ်ဉာဏ်နဲ့ကောသူဖြုတ်နိုင်မှာမလားမဖြုတ်နိုင်ပါဘူးဗျာဒါဖြင့်ဒိဋ္ဌိမှမဖြုတ်နိုင်မဲနဲ့အဲ့ဒီပုဂ္ဂိုလ်သောတာပန်တည်တယ်လို့ထုံးစံရှိရဲ့လားမရှိပါဘူးမရှိဘူးဒါကြောင့်မလို့မနေ့ကလည်းဟောခဲ့တယ်ဒိဋ္ဌိပြုံးမှနိဗ္ဗာန်ရအဲ့ဒီဒိဋ္ဌိနှလုံးသားဝိနည်းရှိနေလို့ရှိရင်ဒိဋ္ဌိကိုလည်းမကွာတတ်နှလုံးသားကကျွတ်ဆက်ဆက်အဝိသိမှအောက်ချုပ်ကံလို့ကျေးဇူးရှင်နာမဆရာတော်ဘုရားကြီးကလည်းပဲသိသေးကြကြဟောခဲ့အဲ့ဒိဋ္ဌိဆိုတာဘာပြောတယ်လဲဆိုတာသိဖို့မလုံလားလို့လားမလုံပါဘူးဗျာဒါဖြင့်ယောဂီတို့ဘုန်းကြီးတို့အခုတရားဟောတရားနာနေတာခန္ဓာဘယ်နှပါးနဲ့ပါလဲမလုံပါဘူးဗျာခေါင်းမိအချင်းချုပ်တော့ဘာနဲ့ပါလဲမလုံပါဘူးဗျာအဲ့ဒီယုတ်နံတရားခန္ဓာ၅ပါး၌ငါပဲသူပဲယောက်ျားမိမပုဂ္ဂိုလ်တတဝါကလေးလူကြီးအသက်လိမ့်ပြလို့အယူလွဲနေစွဲယူထားရင်အတ္တဘာဒိဋ္ဌိလဲသက္ကာယဒိဋ္ဌိဘာဒိဋ္ဌိလဲရှိတာကခန္ဓာ၅ပါးယုံနံ၅ပါးအဲ့ဒါကိုငါပဲသူပဲယောက်ျားမိမပုဂ္ဂိုလ်တတဝါအသက်လိမ့်ပြကလေးလူကြီးတကယ်ရှိတယ်လို့စွဲယူထားရင်ဗာဒိဋ္ဌိဖြစ်တော့ဒါလည်းယောဂီတို့အရာတည်းမှာအသက်တည်းလိမ့်ပြတယ်ဟိုခေါ်ဒီခေါ်ဟိုကွဲဒီကွဲခွဲနေတာအဲ့ဒါဗာဒိဋ္ဌိနဲ့လေဒါပြန်သက်ကာယဒိဋ္ဌိရှိနေသမျှကာလပတ်လုံးဒီပုဂ္ဂိုလ်နိဗ္ဗာန်ရနိုင်မှာမလားမရနိုင်ပါဘူးကျက်တလောက်တရားအထုတ်နိဗ္ဗာန်မရဘူးနော်အေးဒါကြောင့်မလို့အဲ့ဒီလို့အရှိတေကြခန္ဓာ၅ပါးယုံနာနမကိုတခါလည်းပဲအသက်လိမ့်ပြန်အကောင်လို့ယူရင်သက်ကာယဒိဋ္ဌိပြီးတော့ဟဲ့ဒီခန္ဓာ၅ပါးယုံနံတရားဟာမြဲတဲ့တရားလားမမြဲတဲ့တရားလားမမြဲပါဘူးအဲ့ဒါမမြဲတဲ့တရားပေါ်၌ခိုင်းတယ်မြဲတယ်တည်တယ်တက်တယ်ဘဝကူးတယ်ဘဝပြောင်းတယ်လို့စွဲယူရင်အဲ့ဒါဘာဒိဋ္ဌိတော့သတ္တရဒိဋ္ဌိပါဘုရားဘာဒိဋ္ဌိတော့သတ္တရဒိဋ္ဌိပါဘုရားအေးအကြောင်းလည်းမရှိအကျိုးလည်းမရှိရှေးဘဝလည်းမရှိနောက်ဘဝလည်းမရှိသေးအေးတာပဲပြတ်တယ်လို့စွဲယူရင်အဲ့ဒါဘာဒိဋ္ဌိတော့ဘုရားဒိဋ္ဌိပါဗျာဒိဋ္ဌိဘယ်နှမျိုးပါလဲဘုရားပါဗျာအရမလေးအရှိတေသခန္ဓာ၅ပါးအသက်လိမ့်ပြန်အကောင်လို့စွဲယူနေအဲ့ဒါဘာဒိဋ္ဌိတော့ဘုရားဒိဋ္ဌိပါဗျာအဲသက်ကာယဒိဋ္ဌိဒါဖြင့်အရာတဲ့ရွာတဲ့မှာလေလူသေးပြီဆိုလို့ရှိရင်ပြဲအဲ့ဒါဟိုလိမ့်ပြခေါ်ရဒီလိမ့်ပြခေါ်ရဟိုလိမ့်ပြခွဲရဒီလိမ့်ပြခွဲရနဲ့လုံနေကြတယ်မရှိလားရှိလားမရှိပါဘူးအဲ့ဒါညီငယ်နှမငယ်တို့မှတ်လိုက်စမ်းအဲ့ဒါဘာဒိဋ္ဌိတော့မရှိပါဘူးအဲ့ဒီဒိဋ္ဌိအယူရှိရင်ဒီပုဂ္ဂိုလ်ဗုဒ္ဓဘာသာတယောက်လို့ပြောလို့ရပါမလားမရပါဘူးဘုရားဒုရဂဓမ္မတွေကဘယ်ဘာသာဝင်တော့ဗုဒ္ဓဘာသာဝင်ဆိုရင်ဘု து အယူယူရမှာလဲမရပါဘူးဆရာအယူယူကြည့်ရင်ဘု து အယူပယ်ရမယ်ဖရာအယူယူခြင်းရင်ဘသူအယူပယ်ရမယ်ဒါဖြင့်ရတဲ့ရွာထဲမှာလုံနေကြတဲ့အယူတွေကများသောအားဖြင့်ဒီလက်ပြခွဲတာတွေလက်ပြသန်းတာတွေတက်ကိုင်းချတာတွေဒီခါတည်းပဲလုံနေကြတာတွေကအဲ့ဒါဘာအယူတွေတော့အဲ့ဒီအယူကိုလက်ကင်ထားတဲ့သလားပယ်တဲ့သလားပယ်ပါဗျာဒါပေမဲ့လည်းလေကိုကရတဲ့ရွာထဲမှာနေတော့ရှေးဟောင်းကိုလည်းရှေးထုံးကိုလည်းငင်းအကြိုက်တိုက်ကြတာလာတယ်လေရှေးတော့ကိုလည်းရှေးတော့ကိုလည်းဈေးတော့ကိုလည်းဈေးတော့ကိုလည်းမလွယ်နဲ့ရှေးတော့ကိုလည်းမပယ်နဲ့တဲ့အဲ့နေသမ်းမအောင်အဲ့ဒီလက်ပြကူးတာတွေတန်းတာတွေချိုးအချီချိုးတွေနဲ့ဖြုတ်တာတွေဖြတ်တာတွေကဘယ်တော့ကဒီအယူတွေရှိလားမဟုတ်လေအရတဲ့ရွာထဲမှာအဲ့ဒီအယူတွေအဲ့ဒီအလုပ်တွေမရှိလားရှိလားဘယ်တော့ကအဲ့ဒီအယူတွေကရှိနေလားအော်ကြာပြီပေါ့ဒါပေမဲ့ဒီတက်မှလည်းကြည့်လိုက်အောင်မယ်အဲ့အခြေဆုံးဘယ်သူများရှိလဲလို့ဟမ်ဟမ်အကရုံးကြီးနဲ့ဟာကဒုံးကြီးနဲ့တဲ့ဟာကဒုံးကြီးနဲ့တော့ငါများပြောနေတာကွာဟမ်အေးဖုန်းကြီးများပြောနေလားဟေး
ဒီတော့ကရုံးကြီးလည်းနဲတာမဟုတ်ဘူးအမလေးကရုံးကြီးနဲတယ်အဲ့တော့ရှေ့တုန်းကလူကြီးတွေကယူထားတဲ့အယူတွေကအယူမှန်နေလားအယူမှားနေလားအယူမှားနေပါဗျာသိရပါမလားပြောရပြောတာသားတို့သမီးတို့ရာမြင်ငယ်နှမငယ်တို့ရာဟေ့ပဲရပါမလားဟေ့ပဲရပါဗျာတကြတကြမဲအကြတဲ့ရောက်တဲ့အခါကျလူသေးတဲ့အခါကျလို့ရှိရင်ဟာလက်ပြမခွဲတော့မခွဲနဲ့သက်ကန်းချွတ်အမချွတ်နဲ့ဟာဝါလို့ဟာမလုံးနဲ့ဒါဒိဋ္ဌိယူတယ်ကောင်းလေနော်ဒီငချွတ်လေးဟောတဲ့တရားနာနာပြီးတော့ခဲဘုန်းကြီးတို့ကဘာလေးတဲ့အဲလုံးပုံကဟုတ်မှာပါသူတို့ပြောတဲ့အတိုင်းကျုပ်ကလည်းကို့အကျိုးပေးနဲ့ကို့ဆိုတာလည်းခံရမှာပဲလေဟမ်အဝေးကလမ်းကြည့်အမလေးဘုန်းကြီးတနေရာတော့ပြင်မနာသွားတရားဟောပါတယ်ဘယ်သူမှဥမချအောင်ဟိုကလည်းဓမ္မရတိဆရာတော်ဗျာတရားဟောချင်းမြန်ကြွတော်မူပါဗျာဆိုတယ်လည်းမဲရက်တော်လေးထမ်းလို့ပါခတ်တိညာပြလင်မော်တက်လာမင်းလန်းကနေတက်လာဘယ်ယောဂီမှဥမချအောင်ကြည့်လိုက်ဟာဒီမျိုးကဘယ်လိုပါလဲဥမချဘူးပေါ့လေအဲနဲ့ပြလမောက်ရောက်တဲ့အခါကျဥမချတယ်ဘူးဟာနာနဲ့ရက်တော်လေးကိုင်နာကြည့်ခတ်တည်ပဲမကြည့်နေကြတာသူကမဲသူတို့နဲ့မဆိုင်ဘူးပဲဒါနဲ့ဘုန်းကြီးကအေးပေါ့လေနိုင်စစ်တော့ဆင်တာပေါ့နိုင်စစ်တော့တနိုင်စစ်ဆင်တာပေါ့ဒီတိုင်းမကောင်းပါနဲ့ငုတ်တော့ဒါနဲ့ဘေးအဲ့ဒါအဲ့လိုပြောလိုက်မှလေပန်းတကကငါးပါးသီလခိုင်မှာကြောကြပါသခင်ညာအဲ့ကျမှဩဃာတဩဃာတနဲ့ကတော့ငါတနာတက်တဲ့အထင်သေးတာပဲနေမှာနေဦးပေါ်ခွဲလာအောင်အညာသံပိတိပေါ့ငါတော့ဟောခွဲလာအောင်မှာဆိုတခါတည်းသစ္စာညာကိစ္စညာကတညာတစ်ပေအညာသံပပနာဟောခွဲပြည့်တာလေတခါတည်းဟာတရားကောင်းပါကွာအဲကောင်းတာကွာအဲတခါတည်းအညာသံကြီးနဲ့လေသူကကောင်းတာကွာတရားတော့ဒါလေဒိဋ္ဌိပြုတ်တာငါအကြည့်ကိုခွာလိုက်တယ်လို့ပဲပြောလိုက်ပုံကဘာဒီဘုန်းကြီးဟောတဲ့တရားနာတာတော့အရက်ဥည်သွားတဲ့အချိန်မှာဟိအောင်မလေးသွားပါပြီအရက်ဥည်သွားတဲ့အချိန်မှာဣကရတအရက်သမားမိပါပဲဘယ်အောင်လဲပိဋကမေးကြည့်လိုက်တာဟုတ်တယ်ကွာအရက်သမားအရက်ဥည်တောက်ရင်ဘလို့နေတော့တခါရက်လဲခေါင်းမဲတဲ့ခါတော့ပြတ်ထွက်သွားတာဒါနဲ့ဘုန်းကြီးတရားလဲဟောပြီးရောအဲ့ကြရမှာဟာတခါလဲဒီဘုန်းကြီးဘယ်ဟာလဲပေါ့နောက်တခါရရင်လဲသင်ထမအောင်ဘာလဲညာလဲတော့နာကပကလူကြီး900လောက်ကဘုန်းကြီးဟိုဒီသင်္ကန်းလေးပါလေးချွေးဆိုတော့လှမ်းနေတဲ့အချိန်တော့ရောက်လာဘုန်းမဗျာခုနကတပြည့်တော့ခွန်းလပါဗျာတဲ့ဘာခွန်းလို့ရမှာတော့တခါကြီးဘာဖြစ်လို့တော့ပြောတော့ဦးမချမိလို့ပါဗျာဟောကိစ္စမရှိပါဘူးတခါကြီးကပြောတော့ဗျာတိခါမှာဗျာတိခါလက်ဆက်နဲ့တိခါမှာဗျာပြောတော့ကိုရင်မတ်လို့ဗျာတဲ့ဟာသတ္တနကုရုကပြီးပြီဘောတာဟိုပူဆိုးသွားတာကိုယ်ရမတ်လို့ပါဖះဆိုတော့နေသားမအောင်ညာလို့ခင်ဗျားတို့ကကျုပ်ကိုကိုယ်ရမတ်အောင်ပုလို့လားနုလို့လားလို့မေးလိုက်တယ်ကဲအဲ့ကြတော့မှရည်ကြဲကြဲကြီးနေနုလို့ပါဖះပုလို့ဆိုရင်နောက်နှစ်ကျွတ်မဟုတ်တော့ဘူးလားလူဆိုတာမှန်တာပြောရင်မကြိုက်ဘူးဗျဟုတ်နမလားအဲ့ဒါသွားတနေရာသွားတရားဟောပါလေဗျာတရားစကားမှာနောက်ကပစ္စသမဏတွေတော်တော်ဘုန်းကြီးတွေကလည်းပါတယ်တော်တော်ဥစဉ်ကြီးတွေကခန့်ခန့်ညာညာကြီးတွေဟာတခါတခန့်ခန့်ညာပြူပူပူကြီးတွေဒါနဲ့သွားပါလာပစ္စသမဏပေါ်လေဘုန်းကြီးကိုဝေယဝဆလို့ပို့ပါသွားအဲ့ဒါနဲ့တော်ရတရားအဲ့မှာတရားဟောသွားတာလဲနဲ့သွားလဲနဲ့ရောက်တဲ့အခါကျတော့ဘုန်းကြီးကတော့ငါတာတတိတွေအရင်ဆင်းပေါ့လေလက်ပေါ်ဆင်းအထုတ်လေးဆွဲချကျလို့ဘုန်းကြီးကဒါအပေါ်ခတ်တိနေရမှာပေါ့ဆရာသမားပဲဟုတ်တယ်မလားအဲအားလုံးပြီးတဲ့အခါကျတော့ကွာဆင်းရမှာဟုတ်ဒါနဲ့ပြလဲမောကအဒီလဲလေးပေါ်မှာတည်တည်နေတာဟိုကဝင်လဲဝင်သွားရောအားလုံးကလည်းချိုးဆုံနေကြတာပဲနောက်တော့တော်တော်ဥပ္ပညင်းနပါနေလက်ပေါ်နဲ့ပုတ်ကနဲ့ခုံချဟာအားလုံးဝိုင်းကြောကြတာဝိုင်းကြောကြတာပြလဲမောကတော့ကြည့်နေပါလေတော်ဝိုင်းကြောနော်ဟုတ်တော်တော်ဥပ္ပညင်းတွေဝိုင်းကြောနော်ကြည့်အဲ့ဒါကြောပြီးတဲ့အခါကျတော့ဘာပြောတယ်မလဲတခါတည်းဟိုလဲပါကိုရင်းနဲ့ပစ္စည်းတွေချားတဲ့အကျိုးပေးညာကောင်းမှုပြောပါတယ်အဲ့ဒါဩဘဝအကျိုးပေးအကျိုးပေးဟင်သူကနဲ့သူကလည်းဒါကြောင့်မယ်သူများငချွတ်ကလေးလို့ပြောတာပြောလောက်တယ်ဟင်
ဒီငချွတ်လေးဟောတဲ့တရားနန်းနာပြီးတော့ရက်ထိပ်ရတယ်နင်တို့အရင်နဲ့ရွာနေကြမဟုတ်လားဟဲ့ဖဲနဲ့သူလုတ်တယ်လုတ်ရတာလုံးရမှာပေါ့ရှေးထုံးလို့လည်းမပိုင်နဲ့သေးသုံးကိုလည်းမကျွဲနဲ့နင်တို့နားမလည်ဘူးကဟဲ့သူကဖုန်းကြီးကရုံးကြီးသူကဘာပြောပြောတင့်တယ်လေမင်းတို့ကနေရာတကာလိုက်တာငါးပါးတိလာတော့လုံတာမဟုတ်ဘူးတရဏကုံနဲ့မမြဲပဲနဲ့ဘာအကုန်လျှောက်ပေါ်ပဲ့တဲ့မှာပဲပေါ့ဟာလေရက်တဲ့ကြတာလေဒီအတန်းကသိပ်များတာဗျာအဲ့တော့များတဲ့အခါကျဒုက္ခလေးတွေအဲ့လိုများငေါ့ရင်ဟောရဲရဲကြီးပယ်ရပါမလားပယ်ရပါလားဟာပယ်ဟုတ်ပါလားလူကြီးတွေကတော့အဲ့လိုများကလေးတွေအမြင်မှန်ရတာကိုငေါ့အောင်ပါလားဟောလူကြီးတွေအဲ့ဒါနည်းနည်းထွက်လာတယ်ဘုခင်မောင်ကငေါ့များငေါ့များငေါ့အောင်ပါလားမသိဘူးဟောဟောအေးဟုတ်ပဲသူကိုယ်တိုင်ဓာရီသိသိချင်းလို့ဥစားပြီးတော့မှဒီတရားပွဲချင်းပပေးတာနော်ဘုန်းကြီးတို့ကလည်းတရားဟောပြီဆိုတော့ကအိုးတကယ်တည်းမတည်းအယူမှားနေတာကိုမှန်အောင်ဘာလို့ပြရမလဲပြင်ပြရမှာအယူမှားနေတာကိုမှန်အောင်ပြင်ပြရမယ်ရိုင်းနာကိုကျင်အောင်ပြင်ပြရမယ်ဟုတ်ရဲ့လားအေးလမ်းကြောင်းလွဲနေရင်ပြက်အောင်ပြင်ပြရမှာဒါဆရာသမားတွေရဲ့ဝတ္တရားဟုတ်ရဲ့လားအဲ့ဒါတချို့ကလည်းမပယ်နိုင်တော့ဒီအယူတွေဒီထုံးတွေကတော့ကတော့ကြီးအခုမှဖြစ်လာလားကြားပါလားဟုတ်ပါရဲ့ဒါရင်ဒီအယူကရှေးအခုအယူမဟုတ်ရှေးအယူရှေးထုံးပေါ့ဒါနဲ့အဲ့ဒီလက်ကြခွဲတာတွေလက်ကြကူတာတွေလက်ကြတန်းတာတွေလက်ကြခေါ်တာတွေကိုယောဂတော်ကြီးပယ်သိရင်ဘာလို့ရမလဲမပယ်ပါဘူးဗျာ။ဒါအယူမှုပယ်ရတာလေ။မပယ်ဘူးဗျာ။အဲ့ဒါကိုရှေးထုံးကလည်းမပယ်တော့ပါဘူးဆိုရင်ရှေးကလူကြီးတွေဘာအယူနဲ့တည်တာလဲ။ဒိဋ္ဌိနဲ့တည်ပါဗျာ။ဒါနဲ့ဒိဋ္ဌိနဲ့တည်မတွေ့ရောက်တာတည်ဒါနဲ့ဒိဋ္ဌိနဲ့တည်တဲ့ရှေးလူကြီးတွေဘယ်ကြကုန်ပြီတော့။ရှေးလူကြီးတွေလို့လုံးလုံးမပြောနဲ့နော်။ဒေဒီနဲ့တည်သွားတဲ့ရှေးလူကြီးလို့ပြောပါဗျာ။ဘာနဲ့တည်သွားတဲ့ရှေးလူကြီးလဲ။ဒေဒီနဲ့တည်သွားတဲ့ရှေးလူကြီးပါဗျာ။ဘယ်ကြကုန်တာလဲ။ပယ်သိရင်မလိုမလဲ။ဘယ်တာပြလို့ရှိရင်ယောဂရုအသက်လိပ်ပြအကောင်လို့ဆွဲယူရင်ဘာဒိဋ္ဌိတော့။ခိုင်တယ်မြဲတယ်တည်တယ်တတ်တယ်ဘဝကူးတယ်ဘဝပြောင်းတယ်အသက်ထွက်တယ်လို့ဆွဲယူရင်ဘာဒိဋ္ဌိအသက်ထွက်တာလားတဘွားတခန္ဓာငိမ့်တာလားတဘွားတခန္ဓာငိမ့်တာဟုတ်ပစ္စုပန်ခန္ဓာချုပ်ငိမ့်တာဒါကြောင့်မလို့တဘွားတခန္ဓာချုပ်ငိမ့်ပြီးတော့ကျွင်းကြံရစ်တိဥတုဇယုတ်ကလအာဘယ်တင်းញံကိုတကြိုပါမည်ဆိုလို့ရှိရင်ဖြင့်ဒိဋ္ဌိပြုတ်တဲ့အတန်းဘာပြုတ်တဲ့အတန်းလဲဒိဋ္ဌိပြုတ်တဲ့အတန်းပါဗျာအဲ့ဒါဘဝတစ်ပါးပြောင်းသွားလေပြီးတော့ဆိုရင်တော့အဲ့ဒါပန်းနဂါကအစဒိဋ္ဌိကိုယ်တို့ကျုပ်ပန်းနဂါးတွေများသွားပြီလက်ချတာဒီတိုင်းကြီးလက်ချတာဟုတ်ရဲ့လားဥက္ကမဝင်းကြီးဟုတ်ပါတယ်တို့ကတဲ့ကပန်းနဂါးအတုပရှိလို့ရေသက်ချဘယ်လိုသက်ချလဲဒီကပန်းနဂါးပါမထင်လဲပါလားဟောညီးတကားအေးပန်းနဂါးဆိုတာဘာသာရေးခေါင်းဆောင်တို့ဘုန်းကြီးတွေဆိုတာဘာသာရေးတော့ဘာခေါင်းဆောင်လေဘုန်းကြီးတွေဆိုလဲဘာသာရေးဘာတော့နောက်ကတရားဓမ္မတွေဘာသာလိုက်စားနေတဲ့ပုဂ္ဂိုလ်တွေအတိညာမှားနေလို့ရှိရင်မှန်အောင်ပြင်ပေးရမှာခေါင်းဆောင်တွေရဲ့ရှေ့ကခေါင်းဆောင်ကမှားရင်နောက်လိုက်တယ်လေအဲ့တော့ဘဝတစ်ပါးပြောင်းသွားလေပြီးတော့ဆိုတော့ဘာဒိဋ္ဌိတော့သတ္တရာဒိဋ္ဌိဘာဒိဋ္ဌိတော့သတ္တရာဒိဋ္ဌိပါဗျာဒါပြန်ပြောင်းသွားတာလားတဘဝတခန္ဓာချုပ်တာလားဒါကြောင့်တဘောတခန္ဓာချုပ်ငိမ့်နေပြီးတော့ကျင်းကြံရစ်တိဥဒ္ဒစယုတ်ကလားဆိုရင်မမှန်လားမှန်လားမှန်ပါဘူး။ဒါဖြင့်ယောဂတို့တဘောတခန္ဓာချုပ်ငိမ့်ပြီးတော့ကွယ်လွန်ပြီးဖြစ်တော့မိသူမိဝါသည်သာဓုအနုမောဒနာခေါ်ဆိုနိုင်ရယထာနာ၌ခန္ဓာအစာတို့ဖြစ်ပေါ်ညာအံ့။ဣမပြုတဲ့မျက်ကောင်းမှုကိုအမျှဝေစေခဏအတွင်းသာဓုသာဓုသာဓုရလို့သာဓုအနုမောဒနာသုံးငိမ့်ခေါ်ဆိုပြီးလူနတ်နိဗ္ဗာန်သုံးနံတော်ချမ်းသာကိုရရှိခံစားဆန်းစားနိုင်ပါစေခြင်းအကျုံးကသင်္ကန်းဆွမ်းကြောင်းစိပစ္စည်းလေးပါးသောဝိထုတို့ဖြင့်သူတန်းစက်ကပူဇော်ပါ၏ဆိုရင်အဲ့ဒါဘာပြုတ်ပြီးတော့မှလူတာပါလေဘာပြုတ်ပြီးမှရည်စဲချတာလဲဘယ်လိုရည်စဲချရမှာအဲ့တော့ဒိဋ္ဌိတန်လန်းနဲ့ရည်စဲချနေလို့ရှိရင်ပြင်ဟုတ်ကွယ်လည်းပုဂ္ဂိုလ်ကလည်းသာဓုအနုမောဒနာခေါ်ခြင်းလို့လက်အုပ်ချီပေးမယ်လည်းပဲဒိဋ္ဌိတန်ပါနေရင်ဟိုမှာသာဓုခေါ်လို့ရပါမလားမရပါဘူး။ဒါဒီကလုတ်တဲ့ပုဂ္ဂိုလ်ကနိဗ္ဗာန်ကိုကျေစုပြုနိုင်မှာမလားမရပါဘူး။ဒါနဲ့ရည်သက်ချရလဲ။ဒါဖြင့်ခေါင်းဆောင်ပုဂ္ဂိုလ်သိအရေးကြီးတယ်နော်။မရပါဘူး။ဒါဖြင့်ယောဂရရေ
ဒီကနေ့ဒီခေါင်းဆောင်ပုဂ္ဂိုလ်ကြီးကမှဒီတရားမျိုးကိုမလေ့လာရဲ့သူတို့ကဘာလို့လို့ရှိရခေါင်းဆောင်ပြီးတော့ဒိဋ္ဌိနဲ့ဥဆောင်လို့ရဲ့နောက်လိုက်ဒီလည်းပဲဒိဋ္ဌိမပါဘူးလားပါသွားမလားပါပါဘေးဒါကြောင့်မလို့ဘဝကူးတာပြောင်းတာလားတဘဝတခန္ဓာချုပ်တာလားဘဝတခန္ဓာဒါပြန်ကူးနိုင်ပြောင်းနိုင်တဲ့တတ္တိကိုရှိရလားပါပါဒါပြန်ခိုင်းတယ်မြဲတယ်တည်တယ်တတ်တယ်ဘဝကူးတယ်ဘဝပြောင်းတယ်အသက်ထွက်တယ်ဘဝတစ်ပါးပြောင်းသွားသည်ပြီးတော့ဆိုအဲ့ဒါဘာဒိဋ္ဌိပါလဲမေတ္တာမတေတ္တာမဗာဒိတိတော်ဩအဲ့ဒီအတန်များကြားရင်ချက်ချင်းနှလုံးသွင်းလိုက်ပါဩအဲ့ဒါဗာဒိတိနဲ့အတန်နေပါလိမ့်ဩတတရဒိဋ္ဌိရဲ့ဩဒါဒိဋ္ဌိတန်နေပါလားလို့ဆုံးဖြတ်ချက်ကြနော်ဂိုင်းကောင်းပြီဒါဖြင့်ရှေးဘဝလည်းမရှိနားဘဝလည်းမရှိအကြောင်းလည်းမရှိအကျိုးလည်းမရှိသိရင်အေးတာပဲမြန်မြန်သိအေးရောလို့ယူလိုက်တာဗာဒိတိတော်ဒီအတန်တွေကလည်းအရာထက်မှရှားမှကြားဘူးရဲ့လားဟာဒိဋ္ဌိအတန်တွေကလည်းဒါပဲအလွန်တန်ကြောက်เสียကောင်းတယ်နော်အလွန်ကြောက်เสียကောင်းတယ်ခိုင်းဒါပြည့်တို့အာလောကဓမ္မတို့ဒီဒိဋ္ဌိ၃မျိုးများရှိနေလို့ရှိရင်စက်တလောက်တရားအထုတ်နိဗ္ဗာန်ရမလားမရဘူးဒါပဲဒီဒိဋ္ဌိ၃မျိုးဖြုတ်ချင်တယ်ဆိုရင်တခြားနားလည်အောင်လုပ်ရမလားခန္ဓာပရိစ္ဆေသမုပ္ပါနားလည်ရမလားเออขันธปริสัทธสมุปบาทน้าเลยရှင်สหปริสัทธสมุปบาทကိုလေ့လာပါဘာကိုလေ့လာရမလဲဒါကြောင့်สหปริสัทธสมุปบาทဒီအခြေခံခန္ဓာပတ်น้าเลยရှင်สหปริสัทธสมุปบาทကိုလေ့လာပါဘာကိုလေ့လာရမလဲဒါကြောင့်สหปริสัทธสมุปบาทဒီအခြေခံขันธปริสัทธสมุปบาทဒီအဖြေမှန်สหปริสัทธสมุปบาทဒီခန္ဓာပရိစ္ဆေသမုပ္ပါဒိအေးဒါဖြင့်ယောဂရောရေသာပရိစ္ဆေသမုပ္ပါဆိုတာကဘယ်ယောက်ျောင်းအခြေခံလဲမေးရင်ဟုတ်ပြီခန္ဓာပရိစ္ဆေသမုပ္ပါဆိုတာဘယ်ယောက်ျောင်းအဖြစ်မှန်မှလဲအားလုံးသဘောကျရဲ့လားအဖြစ်မှန်ရမှအမှားဆွဲဒိဋ္ဌိစင်မှာပေါ့ဒါဖြင့်အမှားဆွဲဒိဋ္ဌိစင်မှသာလဲရင်ယောဂရအမှားဆွဲဒိဋ္ဌိသင်ပြီးတော့မှရှုတဲ့ဝိပဿနာဒီဘာဝိပဿနာပါလဲအာတိတဲ့ဝိပဿနာဒီဘယ်ဉာဏ်ကိုကျေစုပြုမဲမဉာဏ်ကဘုသူ့ကိုမျက်မှောက်ပြုမဲဤဘဝဤခဏနဲ့နိဗ္ဗာန်လိုချင်လို့ရှိရင်ကျင့်စဉ်မှန်ဖို့ဘယ်လိုလဲလိုသလားဒါကြောင့်အစင်မှန်လျင်နိဗ္ဗာန်မြင်အစင်မှန်မှာအဲဒါကြောင့်နိဗ္ဗာန်ရကြအစင်မှန်ဖို့မလိုလားလိုသလားဟုတ်ပါဘူး။အဲအစင်မှန်ကြလို့ရှိရင်ဒိဋ္ဌိပြုတ်ရမယ်ဆိုတော့ဒိဋ္ဌိပြုတ်ခြင်းသာပရိစ္ဆေသမုပ္ပါနားလည်ဖို့မလိုလားလိုသလားဟုတ်ပါဘူး။ဒါကြောင့်အခုယောဂီတို့တရားနာနာခန္ဓာဘယ်နှပါးနဲ့လဲဟုတ်ပါဘူး။အလိုလိုရလားအကြောင်းတရားကြောင့်လားဟုတ်ပါဘူး။အကြောင်းတရားကိုကြည့်လိုက်တော့မနေ့ကလည်းဟောခဲ့တယ်အကြောင်းတရားဘယ်နှပါးလဲဟုတ်ပါဘူး။ဟောပြီးမနေ့ကအကြောင်းတရားဘယ်နှပါးလဲလဲအကြောင်းတရား၄ပါးကဘာတွေတော့သာသနာကံဟာတောတောတောတဲ့အဝိဇ္ဇာတဏဥပါဒံဘဝဆိုတာပုဂ္ဂိုလ်တရားလားဓမ္မလားမှန်ပါဗျာအကျိုးဓမ္မလားအကြောင်းဓမ္မလားမှန်ပါဗျာအဝိဇ္ဇာဓမ္မဇမာတကြသာဝရဖယရှင်ဝဗိရှင်ုလက္ခဏီပါဒလားမှန်ပါဗျာတဏဓမ္မကောမှန်ပါဗျာအဲတို့ဖယရှင်ဂေါရမနဲ့တရားမင်းကြီးတို့ကောပါရဲ့လားမှန်ပါဗျာမဟာဗြဟ္မာကြီးတို့ကောပါရဲ့လားမှန်ပါဗျာအကြောင်းတရားဘယ်နှပါးတော့အကြောင်းတရား၄ပါးကြောင့်အခုခန္ဓာဘယ်နှပါးရလက်ကြားတဲ့ခန္ဓာ၅ပါးအချင်းချုပ်တော့ဘာနဲ့ပါဘုရားဘာတိုင်းဒါကြောင့်မလို့အဝိဇ္ဇာနဲ့သဏ္ဍာယင်ခံဥမာရံကံကြောင့်ယုံနံပေါ်ဟောဒီယုံနံဟာလည်းယောဂတရေခန္ဓာရဲ့လို့ရလာလို့ရှိရင်မအိုခြင်းလဲမနာခြင်းလဲမသိခြင်းလဲဒါဖြင့်ယောဂီတို့ပုံကြီးတို့ခန္ဓာကိုယ်ထဲမှာအိုးအောင်နားအောင်သိအောင်နှိမ့်ဆက်တဲ့တရားတွေမရှိလားရှိသလားရှိပါပါအိုးအောင်လုတာကသရာနားအောင်လုတာကဗျာတိသိအောင်တတ်တာကမရဏဟောဒါဖြင့်ယောဂီတို့ပုံကြီးတို့ခန္ဓာကိုယ်ထဲကမအိုးအိုးအောင်မနာနာအောင်မသိသိအောင်ပြုလုပ်မဲ့သဘောတရားတွေမရှိလားရှိသလားရှိပါပါဒါတွေတော့သရာဗျာတိမရဏပြန်ပြောပါလေသရာဒါဖြင့်ပြီးတော့ဒီခန္ဓာကိုယ်ထဲမှာလည်းပထဝီတေဇောအာဘောဝါယောဆိုတဲ့ဓာတ်ကြီး၄ပါးမရှိလားရှိသလားရှိပါပါရ
ရှိတယ်နော်အဲ့တော့ဓာတ်ကြီး၄ပါးကလည်းရှိနေတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကဒီဓာတ်ကြီး၄ပါးကိုဘာနဲ့ဥပမာပေးလဲဆိုတော့မិစုတန်လေနာလေမិစုတန်လဆိုတာကမិစုတန်လေနာသိရင်သင်္ထသေမင်းညာတဲ့ဒီဓာတ်ကြီး၄ပါးကိုအစိတ်ကြီးလို့ခေါ်တယ်ဓာတ်ကြီး၄ပါးကဘာလဲလဲဒါဖြင့်ဒီခန္ဓာကိုယ်ထဲမှာပထဝီသေသောအပေါဝါယောဆိုတဲ့ဓာတ်ကြီး၄ပါးမရှိလားရှိလားဆိုရင်ပထဝီဆိုလဲတခြားလားအစိတ်လားသေသောကတော့အာဘောကတော့ဝါယောကတော့ဒါဖြင့်ယောဂတိပထဝီကတတ်လို့သေရတာလည်းမရှိလားရှိလားမလီတခါလေးဝင်းချုပ်ပြီးတော့မှသေရတယ်ဝင်းလျှောပြီးတော့မှသေရတယ်ဆိုတာအဲ့ဒါတခြားကတတ်တာလားပထဝီကတတ်တာလားကြည်လေတို့ဘုရားရှိခိုးတော်မြတ်ဝမ်းတော်လာပြီးတော့မှပရိနိဗ္ဗာန်မဆံရဘူးလားဘသူကတတ်တာတော့ကြည်သာတချို့ဝမ်းတော်ပိတ်ပြီးတော့မှဝင်းချုပ်ပြီးတော့မှမလီတရားတယ်လေဝင်းမသွားနိုင်လို့စီးမသွားနိုင်လို့အဲ့လိုချုပ်ပြီးတော့မှတရားလာတယ်မရှိလားရှိသလားရှိတယ်အဲ့ဒါဘသူကတတ်တာပါလဲပထဝီကတတ်တာအားတချို့ကြတော့လည်းရောက်ကြလို့ရေတေသောတဲ့အုံနောက်ကျော်ပြတ်ပြီးတရားလာတယ်မရှိလားရှိသလားအပူလွန်ကဲလို့လေတေသောကတတ်တာဘယ်သူကတတ်တာလဲအားတချို့ကြတော့လည်းရောက်ကြလို့ကြောက်ကက်ယောဂနဲ့တရားလာတယ်မရှိလားရှိလားအာဘောကတတ်တာဘယ်သူကတတ်တာလဲဟောအာဘောဆိုတာရေလေအဲ့တော့ယောဂတို့ခန္ဓာကိုယ်ဘုရားတို့ခန္ဓာကိုယ်တမကြောက်ကက်တွေပါလေမရှိလားရှိလားအဲ့တော့ကြောက်ကပ်ပြက်စီးတယ်ဆိုအာဘောပြက်စီးတာပဲပြီးတော့ယောဂိတို့ဘုရားတို့ခန္ဓာကိုယ်မှာဟုတ်ဘယ်ဘယ်စီးနေရမှာကြောက်တယ်လို့သိသွားတာတယ်မရှိလားရှိသလားဘယ်သူကတတ်တာပါလဲအာဘောကတတ်တာအာတို့ကလည်းလေးဖြတ်လို့လေးဖြန်းလို့လေးတင်တုံးကြောင့်သိရတာတယ်မရှိလားရှိလားဘုရားတို့ကျေးဇူးတော်ရှင်မောကောဆရာပြားကြီးကလေးတင်တုံးဖြတ်တာလေးတင်တုံးဖြတ်တာဒါကြောင့်ဆရာပြားကြီးပရိနိဗ္ဗာန်စံပြီးတဲ့အခါကျတော့လေသင်တုံးကနေတော့ဖြတ်ချလိုက်တဲ့အခါကျတော့သွေးလေတွေပြတ်ကုန်တာအဲ့တော့သွေးလေတွေပြတ်သွားတဲ့အခါကျတော့ဘယ်လိုပဲစိတ်ထုစိတ်ထုစိတ်ထုလို့မရဘူးအဲ့ဒီမှာသရောပြားရဲ့ပရိနိဗ္ဗာန်စံပြီးတဲ့အခါကျတော့အဲ့ဒါသရောပြားရဲ့ဒီပေါင်အရင်းကိုပေါင်ရင်းမှရှိတဲ့သွေးကြောကိုတခါတဲ့ဓာတ်နဲ့ဖြတ်လိုက်တာအဲ့ဒီမှာသွေးတွေဟာထောင်ပြီးတော့မှပန်းထွက်လာတာလေသမိုက်လောက်ပန်းထွက်လာတယ်သွေးတွေပန်းထွက်လာတာပရိနိဗ္ဗာန်စံမိမနော်အဲ့ဒီအကျော်ကိုဖြတ်ပြီးတဲ့အခါကျတော့မှအဲ့ဒီမှာသရောပြားရဲ့လက်တွေးတယ်ဟိုတကာတွေကတော့စိုးရိမ်တာပေါ့လေသရောပြားရဲ့ခန္ဓာကိုမပုတ်အောင်ဆိုတော့ဆေးသွင်းတာလေသွင်းလို့ကမရဘူးအဲ့ဒီဆေးရအကလေးထိုးလိုက်တယ်ဆိုဘလို့မှဆေးရထည့်မရဘူးအပြတ်နှုတ်လိုက်တာနဲ့သွေးကထောင်ပန်းနေတာအဲ့ဒီလက်တော်ကနေသွေးကထောင်ပန်းနေတာဘယ်နှရက်ထိထောင်ပန်းတာလဲမလို့ခုနှစ်ရက်တိတိဘယ်နှရက်တိတိသေးထိုးလိုက်ရဲ့ထောင်ပန်းလာပြန်ပြီ။အာမရဟုတ်တကသေးထိုးသေးရမဝင်တော့ဘူး။တကလည်းပိုက်နှုတ်လိုက်သွေးကထောင်ပန်းလာလိုက်။သွေးသိရှင်ရှင်ထောင်ပန်းလာ။ဒီစံဘလောက်အသွေးအသားတွေကြည်လင်တန့်ရှင်းနေမှတ်။အဲ့လိုယောဂိတော်အသွေးသားတွေကြည်လင်တန့်ရှင်းနေတဲ့အရဟတမအရဟတဘုကိမိသားအရှင်ကောင်းအရှင်မြတ်ကြီးရဲ့ခန္ဓာတော်မှလေ။အဲ့ဒီပတဝီပြေသောအဘောဝါယောဆိုတဲ့ဓာတ်ကြီးလေးပါးကဒီတိုင်းနေတာလားသတ်တာလားအဲ့ဒီမှာလေသင်တုံးကနေဖြတ်ချလိုက်တာများသတ်ချလိုက်တာများတို့ဆိုတော့ဘုရားကြီးအများကြီးရွက်တည်ပိုးနေရင်ကနေတော့မှအရှိန်ကောင်းလို့ရှိတယ်ပြိဋိဘမဆန်ရလားဆန်ရလားဆန်ပါပါဒါဖြင့်ကျေးဇူးရှင်ဆိုတော့ဘုရားကြီးနဲ့ဘုရားရှင်ကိုတော်မြတ်ကြီးတို့ရဲ့ခန္ဓာကိုယ်ထဲမှာလည်းဓာတ်ကြီးဘယ်နှပါးရှိပါလိမ့်ဆန်ပါပါတို့ဘုန်းကြီးတို့ခန္ဓာကိုယ်ထဲမှာလည်းဓာတ်ကြီးဘယ်နှပါးရှိပါလိမ့်ဆန်ပါပါအဲ့တော့ဓာတ်ကြီး၄ပါးဟာတခြားလားအစိတ်ကြီးလားအစိတ်ကြီးပါဒါဖြင့်ဒီခန္ဓာဟာဘာကြီးတွေရောနေတာလဲအန္တာပြေယောဂရေဒီခန္ဓာပင်ဒီခန္ဓာအစိတ်ကြီးတွေရောနေတဲ့အစိတ်ပင်ဒါပဲမလဲအစိတ်ပင်ပါဗျာဒါပြေအစိတ်ပင်ကိုသွားပြီးတော့မှဒီအစိတ်ပင်ကြီးကိုตายရမယ်ခုစွမယ်စားသုံးမိမယ်မမောမိမယ်ဆိုရင်ဟာဒီအစိတ်ငွေ့အစိတ်ပြီးအစိတ်ရွက်အစိတ်ခောက်ကိုစားမိညုံမိမယ်ဆိုရင်ဒီပုဂ္ဂိုလ်ဟာဘယ်ဘဝဘယ်ခန္ဓာရရာအဖြစ်မှလဲမဖြစ်ပါဘူး။မဖြစ်ပါလေ။မဖြစ်ပါဘူး။ရိုးရိုးသိမှလားအစိတ်တဲ့သိမှလား။အစိတ်သိပါဘူး။ဒါဖြင့်ဒီခန္ဓာဟာဘာပင်နဲ့တူလဲ။အစိတ်တဲ့သိပါဘူး။ဒါဖြင့်ယောဂီတို့ဘုရားနေ့တိုင်းနေ့တိုင်းအစိတ်ကင်းပြီးနေရတာရလို့များရှိရလား။ရှိပါဘူး။ဓာတ်ကြီးဘယ်နှပါးရှိပါလဲ။မဖြစ်ပါဘူး။
ตะนี่ตะนี่ตีมาตีบ่มะล่ะตีมาครับตะนี่จ่ายตีมาตีบ่มะล่ะตีมาครับบดูตัดลุตีมาลงไปတော့อไสိတ်ดิกาตัดลุตีมาดิอไสိတ်มิตีมาဆိုတာอไสိတ်ကဘယ်နှမျိုးပါလဲမျိုးပါပြောပါလေတော့ဓာတ်ကြီးဘယ်နှပါလဲဓာတ်ကြီးလေးပါတခြားမှာရှိတယ်လားခန္ဓာမှာရှိတယ်လားအဲ့ဒီဓာတ်ကြီးလေးပါတခြားလားရုပ်တရားလားဟာဒါဖြင့်ဒုရကဓမ္မတွေကတေကိုမတေတေအောင်သတ်မဲ့သူနဲ့အတူတူနေနေရတယ်ဆိုတာမတေကြဘူးလားဒါဖြင့်ယောဂီတို့ပေါ်ပြီးတော့ခန္ဓာဟာဘာပင်နဲ့တူဒါဖြင့်ဒီအစိတ်ပင်ကြီးကိုအမှန်တိုင်းအစိတ်ပင်ပါလားလို့မသိရင်မသိတာကဟောဒီတရားမျိုးမနာဘူးရင်သိဦးမလားမသိရင်မသိတာကမသိတော့ဒီအပင်မျိုးဒီခန္ဓာမျိုးဒီပုံမျိုးဒီဘဝမျိုးဒီသားမျိုးဒီသမီးမျိုးဒီဆွေမျိုးဒီမျိုးမျိုးတွေနဲ့ဘယ်ဆွေဘယ်မျိုးဘယ်ခန္ဓာရရခန္ဓာမှရင်ဘာပင်လုံးဇမခန္ဓာရလဲနတ်ခန္ဓာရလဲအမေရခန္ဓာအစိတ်ပင်ဆိုသာသမီခန္ဓာလဲသာသမီခန္ဓာလဲအစိတ်ပင်ပဲမိဘဘဝတွေရဲ့ခန္ဓာလဲပဲအစိတ်ပင်လေးကြီးပဲအဲ့တော့အစိတ်ပင်အစိတ်ပင်မှမသိတော့ခင်တယ်ตายရတယ်ဟင်ခင်တာตายရတာတခြားလားတဏလားတဏပါဗျာအဲ့တော့ဒီခန္ဓာမျိုးမရရအောင်ဆွဲလန်းတာကတဏပါဗျာဟမ်ဒီခန္ဓာမျိုးရအောင်ပြန်လုပ်တာကတဏပါဗျာခိုင်းအဝိဇ္ဇာတဏဥပါဒံကမ္မဘဝအကြောင်းတရားဘယ်နှပါလဲတဏပါဗျာဒီအဝိဇ္ဇာတဏဥပါဒံကမ္မဘဝဆိုတာမိုးဘောကကြတာလားတဏပါဗျာခရီးကရော့အင်းလို့ပြေးလိုက်ကြလားတဏပါဗျာဘယ်ဘု து တဘောကိုအမှန်မသိလို့ဖြစ်တာလဲမန္တာဖြင့်ယောဂရရေအဝိဇ္ဇာတဏဥပါဒံကံဟာမောဟကကြရလားခန္ဓာကိုကနေပေါက်ပွားလာလားခန္ဓာပေါ်ဘာမရောက်လို့တော့ဉာဏ်မရောက်တော့ဒီခန္ဓာကိုအိုနာတိမွဲကွဲအစိတ်ပင်ဒုက္ခသစ္စာရဲ့လို့သိရလားမသိတာကမန္တာဖြင့်အဝိဇ္ဇာဟာဘု து ကိုမိဖြစ်တာလဲဒါဖြင့်ခန္ဓာကဘာပင်တော့အပင်ကနေကြတယ်မျိုးအပင်ကနေကြတယ်မျိုးပါဗျာအဝိဇ္ဇာတခြားလားမျိုးလားမျိုးပါဗျာတဏှာကရောမျိုးပါဗျာဟုတ်ပြီဥပါဒံကရောမျိုးပါဗျာကာမဘဝကရောမျိုးပါဗျာဘယ်အပင်ကကြတယ်မျိုးလဲအသိပင်ကကြတယ်မျိုးပြန့်ပွားတဲ့မျိုးဆိုတော့ဘာမျိုးပါလိမ့်မျိုးပါဗျာအပင်ကနေဘာကြမျိုးတွေမကြဘူးလားကြလားမျိုးဘယ်နှမျိုးတော့ပြောပါတယ်တော့ဟောမျိုးဘယ်နှမျိုးပါလဲအကောင်းမျိုးတွေလားအစိတ်မျိုးတွေလားဘယ်ကကြတာတော့ဒါကြောင့်မလို့အဝိဇ္ဇာနဲ့တဏှာအရင်ခံဥပါဒံကံကြောင့်ယုံနံပေါ်အပင်မှမျိုးဟောအပင်ကဘာပင်တော့ဒီကန္နာကြီးကိုနေတိုင်းသွားလာလှုပ်ရှားရောင်းဝယ်ထောက်ကန်တိုင်းဩဒါဒုက္ခသစ္စာပါလားလို့အမှန်မသိတာကအာဒါဖျားရှိမှစုရှိကြီးတောင်းနေပြီဆိုကြတဲ့ကိုကအစိတ်ပင်ကနေဘာတွေချက်နေတာလဲဘာတွေချက်နေတာလဲဘာမျိုးတွေတော့မျိုးဘယ်နှမျိုးပါလဲပြောပါလေတော့ဒါပြန်ဘဝခန္ဓာရာကြောင်းအလုပ်တွေစူးစမ်းနေတာအပင်ကနေပါချညနေရှင်းလို့ရှိရလားဒါပြန်ဘုံဘဝဆက်တိုင်းဆက်တိုင်းစုအရှိကြီးရာရာစီတောင်းနေတာအပင်ကပါချအဲ့ဒါမျိုးတွေချလို့ရှိရင်အဲ့ဒီမျိုးကနေတော့မှဒီတိုင်းနေမှလားအပင်ပြန်ပေါက်မှလားပေါက်တဲ့အပင်ကလည်းဘာပင်ပြန်ပေါက်မှလဲအစိတ်ပင်ဆိုတာတခြားလားခန္ဓာလားအပင်မှမျိုးမှာအပင်မှာမျိုးမှာအပင်မှာမျိုးမှာကဲအပင်မှာမျိုးမှာအပင်နဲ့မျိုးနဲ့အပင်ဘယ်သူအရင်ဖြစ်တာတုံးအဲ့ဒီမျိုးပဲကလာအဲ့ဒီအပင်ပဲကဖြစ်တယ်ကဲအပင်နဲ့မျိုးဘာလို့ရင်တော့
အပြင်ထွက်ရန်လည်းဖြစ်မနေကြနဲ့ဦးနော်ဟင်ကစားလေးပွားစီပွားစီအပင်နေမှာမျိုးနေမှာအပင်နေမှာမျိုးနေမှာဒါကြအပြင်ရောက်လို့ရှိတာဆရာအပင်နော်ဆရာမျိုးနော်သွားမလုံးနဲ့အငင်းတိုင်ရင်အရိုက်ခံတတ်တယ်အငင်းတိုင်ရင်မလုံးခံအဲဒါကအငင်းတန်ရဲ့ဟိုတုန်းကကြွလာဘုန်းကြီးကျောင်းသားနဲ့ရတခါတည်းအငင်းတန်လိုက်တာအငင်းတန်လိုက်တာနင့်ကဟိုတယောက်သားကျောင်းသားကြတာသာသနာ5000ကျတော့အာမဟုတ်ဘူးက6000ကအ5000မှကွာ6000ကွာ5000 6000 5000 6000နဲ့ညင်းနောက်ဘုန်းကြီးကကြတယ်ဟဲ့ကောင်နေဘာဖြစ်လဲဒါလည်းညနေဘာဖြစ်လဲဒီကောင်မဟုတ်ဗျာဘာဖြစ်လဲသာသနာ6000လုံနေလို့ဟင်မင်းရောသူက5000ပဲဟာဘယ်ဟောဗလား6000ပဲမင်းက5000ပဲအဲ့တော့ဗျာဒီလိုတက်တက်တယ်သာသနာ5000ပဲဗျာအဲ့ဒါအသေးသေးကတ်တက်ပြီးတော့အဲ့ဒါ6000လို့ယူမင်းသာသနာ5000လို့မင်းကိုမင်းယုံကြည်သလားဟာယုံကြည်တာဟောဗျာဒီလိုဆရာသမားအဆက်သက်ကလည်း5000လို့ပြောနေတာဘယ်ဟောမလို့လို့ပြောတာ6000အေးအဲ့တော့ဒီလောက်ငင်းတဲ့ကောင်မှတ်ကြရောကွာဆို5000ကမောက်ရိုက်ပြတာ5000မှာကိုရိုက်တယ်ရိုက်တဲ့အခါကျတော့ဟာအရှင်မြတ်သူကမှန်တယ်လေကြအေးမှန်လို့ရိုက်တာမှန်လို့ပါလေလေမင်းပြောတာမှနားမထောင်မနဲ့အမားကိုစွဲနေတဲ့ပုံကိုမင်းခဏခဏပြင်ပြီးတော့မင်းခဏခဏညင်းနေတာအဲ့ဒါမင်းမှန်ပါရက်ကနဲ့ညင်းရတာမင်းမိုက်လုံးလို့ညင်းတာတဲ့မှန်တာကိုသိပါရဲ့နဲ့အမားလူကိုတွားညင်းနေတာဟာမိုက်လို့ညင်းတာတဲ့အဲ့ဒါမင်းတော်တော်မိုက်တယ်ဒါကြောင့်မင်းကရိုက်တာတဲ့ဒါကြောင့်မလို့တိတ်မငင်းနဲ့ဟမ်ငင်းလို့အားကြည့်လဲဟိုတော့ဆိုလာခြိပါနဲ့ပခန္ဓာတွေတခါတည်းအငင်းတန်လုံးလို့တခါတည်းဟာတခါတည်းဒီတုံးကိုဟာဒီတိုင်ကြီးကိုညောင်းနေလို့သားလားမကြီးနေလို့သားလားညောင်းနေလို့သားလားမကြီးနေလို့သားလားဟာဟဲ့အောင်မင်းအဲ့ဒါညောင်းกว่าဟာတခါတည်းဟိုဖုံးညက်ကြတာဖုံးညက်ညောင်းလို့ပြောတာအဲ့ဒါဟိုလာတဲတဲ့ခြိပါတာပခန္ဓာဘာပြောရမှန်းတော့မကြီးအဲ့ကောင်ညောင်းกว่าဟဲ့အောင်မကြီးပါဖုံးဖုံးရဲ့ညင်ညာရမကြီးညောင်းမကြီးညောင်းညင်းလိုက်ကြတာညင်းလိုက်ကြတာနောက်တော့ညင်းလို့မရတဲ့ဆိုကြတာဘာလို့လဲဆိုတော့ကြောင်ကိုတခါလဲဖြားလိုက်တဲ့ထိတ်တော့ပိတ်ထားလိုက်ရောကြောင်ကတညာလုံးကတော့ညောင်းဆိုပြရတော့မကြီးกว่าဟုတ်ကညောင်းဆိုမကြီးกว่าဟုတ်ကကြောင်ကအော်တိုင်းအော်တယ်ပြမကြီးဆိုတညာလုံးမအေးရအောင်မနဲ့မိုးနေထားကြည့်တဲ့အခါကျလူကမရှိတော့ဘူးဖြားလိုက်တဲ့မှာဘာထဲတာလည်းတိတ်မငင်းနဲ့အေးကြီးတက်တက်တယ်နော်သိလားအခုအပင်မှညုံးမှဘသူအရင်ဖြစ်တယ်ဒါအစအစလို့ရသေးရလားအဲ့ဒါဘုန်းကြီးတို့ဒီတရားဟောတော့ဟိုဘုန်းကြီးတို့တငယ်ချင်းကဟောပေါ့အပင်မှမျိုးမှအပင်ဘသူအရင်ဖြစ်လဲဟာအဲ့ဒါတကားလည်းခင်ဗျားတို့ချက်ဦးအစရှာမရတယ်လို့ပေါ့ဗျာတဲ့ချက်မှတ်နဲ့ချက်ဦးဘသူအရင်ဖြစ်တာတုံးတဲ့မေးရောမေးရကြရဦးလားချက်မရင်ပြတာချက်ဥကရင်ပြတာချက်မရင်ပြတာချက်ဥကရင်ပြတာညင်းညာရောညင်းတဲ့အခါကျတော့ဘေးအဖွားကြီးကဝင်ညင်းတယ်ဟေးချက်ဖမရှိပဲနဲ့ဖြစ်ဘူးဟေးပလင်ဘွားဘုန်းကြီးဒုက္ခကိုလာလာရောက်ရောတော်ပြီပေါ့ဒီအပေမမျိုးမအပင်ဆိုရင်ပေါ့ဟုတ်တယ်မလားအခုကဲအပေမမျိုးမအပင်ဘသူအရင်ဖြစ်တာလဲအစရှာလို့ရသေးရလားဒါနဲ့အပင်မမျိုးမအပင်အပင်ဆိုတာကအကျိုးတရားမျိုးကအကြောင်းတရားမျိုးကအကြောင်းဆိုရင်အပင်ကအကျိုးအပင်ကအကြောင်းဆိုရင်မျိုးကအကြောင်းဆိုအပင်ကဒါဖြင့်အကြောင်းနဲ့အပင်မမျိုးမအပင်ဘယ်တော့မှအမြင်ပြတ်ခဲ့တာဒါဖြင့်အကြောင်းအကျိုးတွေဘာဖြစ်ခဲ့တာလဲဟဲ့လာပြီအကြောင်းအကျိုးတွေဘာဖြစ်ခဲ့တာလဲဒါပေအကြောင်းအကျိုးတွေဆက်အောင်ဆက်ပေးလိုက်တဲ့အစကဘယ်နှမျိုးပါလဲဘယ်နှမျိုးပါလဲအစ3မျိုးတော့မနေဟောတာနော်4မျိုးဆိုဒီဖုန်းကြီးလိတ်ကောင်းထွက်လိမ့်မယ်အစဘယ်နှမျိုးတော့3မျိုးပါ3မျိုးမျိုးအစကဘာရည်တော့သင်္ခါရနဲ့ဒါကြောင့်အမြင့်မပြတ်ဆက်ဆက်တိဟာဆက်ပြလိုက်တာဘယ်နှမျိုးပါလဲ3မျိုးဒါကြောင့်မလို့သင်္ခါရဆိုအကျိုးတရားလားအကြောင်းတရားလားဝိညာဉ်ကဝေဒနာကဝေဒနာကဟာဒီတဏှာကတဏှာကကာမဘဝကရောဇာတိကရောဒါပြန်ယောဂရအမြင့်မှ
အပင်မမျိုးမျိုးမအပင်တခြားလားအကြောင်းနဲ့အကျိုးတွေလားအကြောင်းနဲ့အကျိုးတွေဘာဖြစ်လာတာလဲအကြောင်းဆိုတရားကလည်းဘယ်နှပါပါလဲဘာတွေတော့အဝိဇ္ဇာသဏ္ဍာန်ဥပါဒံကာမဘောအဲ့အကြောင်းတရား၄ပါးကလည်းပုဂ္ဂိုလ်တ attva တွေလားဓမ္မတွေလားအကျိုးတရားဆိုတဲ့ခန္ဓာ၅ပါးကလည်းပုဂ္ဂိုလ်တ attva လားဓမ္မလားအကြောင်းဓမ္မကြောင့်ပါပေါ်ဒါဖြင့်ယောဂီတွေညာနဲ့မဖြတ်သမျှကာလပတ်လို့အကြောင်းအကျိုးတွေမပြတ်တမ်းကိုဘယ်သူကစက်မာတော့မေးတော့တဏ္ဍာဘယ်သူကစက်မာတော့ဒါကြောင့်မို့တဏ္ဍသိပ္ပိနေတယ်တဏ္ဍဒီသိပ္ပိနေအချုပ်သမန်းနေသူဤတတ္တဝါရီတန္တရာလေအောင်တမှုရိယဒုက္ခတမှုရိယဒုက္ခစဉ်းစားကြည့်ပါလားယောဂီတို့ရေဒီဒီဘက်ကအကြောင်းတရားဆိုတဲ့အဝိဇ္ဇာတဏ္ဍဥပါဒံကံကဘာသစ္စာလဲဝိညာဏယုတ်တလယရဏဖတ်တဝေရဏအချင်းချုပ်ခန္ဓာ၅ပါးယုတ်နဲ့နှစ်ပါးကဘာသစ္စာလဲတမှုရိယသစ္စာကြောင့်ဘာသစ္စာရတာဒါဖြင့်အဲ့လိုသစ္စာနှစ်ပါးကိုအကြောင်းအကျိုးဆက်ဆက်ပေးနေတာသူများလားတဏှာလားတဏှာပါဗျာဒါကြောင့်အနေကစားတင်တဲ့ပါဠိထဲမှာသွားကြည့်ကြပါဦးလားဒုက္ခဇာတိပုဏ္ဏပုဏ္ဏနဲ့ပုဏ္ဏပုဏ္ဏအခြင်းဉာဏ်ပမာထထဒုက္ခဇာတိဒုက္ခကိုချစ်စေတဲ့လက်တဲ့တရားကငါမိပြီဟေ့ဆိုပြီးတော့ဘုရားကဘသူကိုချင်းချောက်တယ်လဲမိတော့တဏှာဘသူကိုချင်းချောက်တယ်လဲတဏှာပါဗျာဒါကြောင့်ဒုက္ခဇာတိပုဏ္ဏပုဏ္ဏကာဂရကဒိဋ္ဌောတိဟရိခဏအိမ်ကြီးကိုတိဆောက်ပေးတတ်တဲ့ပုဂ္ဂိုလ်ငါသိပြီဘုနာကေဟနကဟသိနောက်တကမေဟရိခဏအိမ်ကိုဆောက်ဖို့မပြင်းနဲ့တော့တဗ္ဗသေးဖတုကဘကကဟဂုတံဝိသင်ကတံဝိသင်္ခရကတံစိတ်တံတဏနံခယမစ္စကာဟဲ့တဏကိုချင်းချောက်တာဘောကြဲလားခရီးယောဂီတို့ပုံကြီးတို့ကိုတမှုရိယဒုက္ခတမှုရိယဒုက္ခအကြောင်းအကျိုးတွေနဲ့မပြတ်တမ်းနဲ့လဲပေးလိုက်တာဆက်ဆက်ပေးလိုက်တာဘယ်သူပါလဲတဏှာပါဗျာတဏှာကဆက်ဆက်ပေးလိုက်တာဟုတ်ကောရဲ့လားဒါဖြင့်အမြင့်မပြတ်ဆက်ဆက်သိရဘယ်ဘဝကများတဏှာပြတ်ခဲ့တယ်လို့ရှိရဲ့လားဒါဖြင့်တဏှာဟာဖြတ်တဲ့တရားလားဆက်တဲ့တရားလားဒါဖြင့်တန္တရာမလဲခြင်းဖြိုက်ဆက်ရမှာလားဖြတ်ရမှာလားထိုက်ချင်ခန္ဓာပေါ်ဘာရအောင်လုပ်ရမလဲဒါကြောင့်အမြင်မပြန်ဆက်ဆက်တီဟန်ဟောကံကြောင့်နာယုတ်ဒီကအတိတ်ကသင်္ခါရဆိုတာတခြားလားကံလားအဲ့ဒီယောဂီတို့ပုံစံတို့အတိတ်ကဉာဏ်လန်းလိုက်ခဲ့တာလားကံလန်းလိုက်ခဲ့တာလားဆိုရင်ဒါနသီလသမထဆိုတာဉာဏ်လုပ်လားကံလုပ်လားခန္ဓာဉာဏ်ရောက်ဝိပဿနာကတော့ဉာဏ်လုပ်ပါဗျာဉာဏ်ဝိပဿနာကတော့ဘုရားဆွနော်တဲ့ပန်းကတိလာသောက်ပြီးသမထပွားတာကတော့ဟုတ်ဝိပဿနာရှုနေတာကတော့အဲယောဂီတို့ပုံစံတို့အတိတ်ကဉာဏ်လန်းလိုက်ခဲ့တာလားကံလန်းလိုက်ခဲ့တာလားဉာဏ်အားကိုးရတာကံအားကိုးခဲ့တာလားကံအားကိုးခဲ့ပါတယ်ကံလန်းလိုက်ခဲ့ပါတယ်လို့ဘယ်သူတက်တည်ပြနေတာတော့ဉာဏ်နဲ့ရှင်းလို့ရှင်းရလားဟုတ်ကဲ့ကံကြောင့်နံယုတ်ဟောကုနံယုတ်တွေမရောက်လာရလားဒီနံယုတ်ကြီးကိုအကြောင်းပြုပြီးတော့မှဒီဘဝမှာလဲဘာတွေပြန်လုပ်နေကြရလဲဟုတ်တယ်လေဘာတွေပြန်လုပ်နေတာလဲနေ့တိုင်းနေ့တိုင်းထားပွဲသွားတာဘသူအတွက်သွားနေရလားဒီခန္ဓာကြီးကိုကြွေးဖို့ဒီခန္ဓာကြီးကိုသင်ဖို့ဒီခန္ဓာကြီးကိုပြင်ဖို့ဒီခန္ဓာကြီးစိတ်ကူးဖို့ဟုတ်လားဒီခန္ဓာကြီးအတွက်ပဲယောဂရုကိုစောက်ထားတဲ့အိမ်ကိုမနေရနေရရဲ့လားဟာထဘောတွက်လိုက်အဝေးသွားလိုက်အနေသွားလိုက်နေလीဟမ်အားတကားလည်းမြန်မာပြည်အနှက်လက်ပတ်ပြေးနေရတာဘဒုအတွက်တော့သူ့ကိုလှဖို့သူ့ကိုပဖို့သူ့ဝါဖို့သူ့ကျွေးဖို့သူ့လူချင်းတူတူသူချင်းမြတ်မြတ်ထားဖို့သူ့ကိုလူအောင်သူ့အောင်မချဖို့အတွက်တို့မချရအောင်လားရှာနေရလားအဲ့တော့သွားလာနေရတာတခြားလားကာယကံလားကြောင်ရဝဲရမယ်အကြောင်းပြောနေရတာကဝစီကံဒီကြတဲ့ကြံတွေးနေရတာကဒီကြတဲ့ယောဂီတို့ရေဘသူတိတ်တိတ်ငတိမာပြီးတော့ငါသားသမီးခါလာဖို့ဝမ်းဝါဖို့အရေးကြီးတယ်ဆိုပြီးတကလားဒီကံနဲ့ကြံအကုတို့ကံနဲ့ပြန်ပြန်ပြီးတော့မလုံလားလုံလားအဲ့ဒီရောင်းရဝဲကြပြောကြဆိုကြရိုက်ကြပုံကြဆဲကြမာနတွေထောင်ကြဂျိုချင်းပြိုင်ရတယ်ဆိုတာတခြားလားအကုတို့လားအကုပါဗျာကတိစံဘသူတိတ်တိတ်ငတိမာပြီးရောကဘာမီးလောင်ကားကောင်ချနင်းဆိုတဲ့ပုံပမာအတိုင်းဟင်တကယ်သာရမယ်ဆိုဘာနဖူးတိုက်သူဘ
ဘသူကမှမငဲ့တာဟာကုသိုလ်လားအကုသိုလ်လားအကုသိုလ်ပါဗျာအကုသိုလ်ကလည်းညာလားကံလားကံပါဗျာအကုသိုလ်ကံအကံလဲအကုသိုလ်ကံပါဗျာ gain တကကုသိုလ်လေးလုံးပြမီဆိုပြန်လည်းပဲကုသိုလ်ကောင်းမှုလို့ပြီးတော့မှဒီလိုခန္ဓာမျိုးဟိုပုံဒီကွာရရရဆိုတော့ကုသိုလ်လုံးပြန်လည်းဘသူအတွက်လုံးတာလဲကံပါဗျာသွားပြီကုသိုလ်ဆိုရင်တခြားလားကံလားကံပါဗျာဒီတရားမျိုးမနာဘူးလို့ခန္ဓာဉာဏ်ရောက်ပရိစ္ဆေသမုပ္ပါနားမလည်ဘူးဆိုလို့ရှိရင်ဖြင့်စဉ်းစားကြည့်နော်ယောဂီတို့ဒီခန္ဓာအကြောင်းပဲဘာတွေပြန်လုပ်မှလဲအဲဟုတ်ပြီဒီခန္ဓာကိုအကြောင်းပဲဘာတွေပြန်လုပ်မှလဲကံအကြောင်းပဲဘာတွေပြန်ရမလဲခန္ဓာပြန်ရမှာပေါ့ဟင်ဒီယုံနိုင်ကြီးပြန်မရဘူးလားဒီယုံနိုင်အကြောင်းပဲဘာတွေပြန်လုပ်ကြလဲကံတွေပြန်လုပ်ရင်လည်းဘာတွေပြန်ရမှလဲဒါကြောင့်ကံကြောင့်နာယုတ်ကြောင့်ကံကြောင့်နာယုတ်ကြောင့်အချိန်နဲ့ဖြစ်ခဲ့တာလားအချိန်ချိန်လားအချိန်ချိန်ပါဗျာဒီလိုအချိန်ချိန်အပ္ပမံအထက်ထက်ဖြစ်ကြလို့မြတ်စွာဘုရားကဘာလို့ဟောလိုက်လဲအလွှာဟောဘာလို့ဟောလိုက်လဲဒီချိန်နဲ့လားအချိန်ချိန်လားအချိန်ချိန်ပါဗျာတန္တရာလေခဲ့တာဘယ်နှစ်ပတ်လောက်ရှိပြီတော့မရေမတွက်နိုင်တော့တန္တရာမှာလက်ချေသုံးကမလဲဘူးလားလဲခဲ့ရလားမလဲပါဘူး။လဲခဲ့ရတဲ့အလွာကဘယ်နှလွာတဲ့လဲ။ပြောတာဘာတွေတဲ့လဲ။ဘာကြောင့်ကံကြောင့်နာယုတ်နာယုတ်ကြောင့်ကံအဖန်ဖန်နဲ့အဖန်ဖန်ဆိုတာအလွာကိုပြောတာ။အချင်းချင်းအဖန်မှန်အထက်တက်ဆိုတာဘာတဲ့လဲ။အဲ့တော့ဖြစ်ပြန်တော့လဲကပောက်ဒီကပောက်ချာဖြစ်တာလားအစဉ်အတိုင်းဖြစ်တာလားအစဉ်အတိုင်းဖြစ်ပါဘူး။အဲ့ဒါဖြစ်ပြန်ဤအလျော်ဗါတယ်လေဖြစ်ပြန်ဤအလျော်ဤအလျော်ဆိုတာကြီးလိုက်တဲ့အခါကျတော့အတိတ်အကြောင်းတလွာဘာတစ္ဆာသမုဒိယတစ္ဆာကချမ်းသာကြောင်းလားဆင်းရဲကြောင်းလားဆင်းရဲကြောင်းပါဗျာဆင်းရဲကြောင်းလို့အခုဘာတစ္ဆာရဘာအမှန်လဲဆင်းရဲကြောင်းအမှန်ဘာအမှန်လဲဒါနဲ့ဆင်းရဲချောင်းအမှန်လုတ်ခဲ့လို့ဆင်းရဲချောင်းအမှန်ရဒီဘဝဒီတရားမျိုးမနာဘူးဘာအမှန်နေပြန်လုံးမှလဲဟုတ်တယ်ဆင်းရဲချောင်းအမှန်ဘာတစ္စာသမုဒယတစ္စာပြန်လို့ရင်ဘာအမှန်နေပြန်ရဆင်းရဲချောင်းအမှန်ဆိုဘာတစ္စာပြန်ရပါဠိလိုကောမြန်မာလိုကောပါဠိလိုကောအမြန်မာလိုကောအမျိုးမျိုးနားလည်အောင်ဟောတာနော်ဒါပြင်ယောဂရဖြစ်ပြန်နည်းအလျော်ဘယ်နည်းနဲ့လျော်နေလဲမေတော့တစ္ဆာ။ဘာနဲ့လျော်နေတာလဲ။ဒါပြန်တစ္ဆာဆိုတာတခြားမှာရှိရလားခန္ဓာမှာရှိတာလား ခန္ဓာမှာရှိပါဘူး။ဒါပြန်ခန္ဓာကြီးကဘာတစ္ဆာ။ဒီခန္ဓာတွေကပေါက်ပွားတဲ့ကိလေသာတွေကဘာတစ္ဆာလဲ။သမုဒယတစ္ဆာ။သမုဒယတစ္ဆာအတိုင်းအဆုံးတိုက်ရင်အနာကဘာတစ္ဆာပြန်ရ။အဲ့ဒါအမှန်မသိရင်ဘာတစ္ဆာပြန်ပွား။ဘာတစ္ဆာပြန်ရ။ကဲအကြောင်းတရားတွေမှာပုဂ္ဂိုလ်တ attva ပါရက်လားဒါကြောင့်ဇမ္မာတကြာစသည်များကဖြေရှားပြုပြင်စီရင်ခံစဉ်အကြောင်းရင်းကြောင့်နဲ့ဒါဖြင့်ပြုပြင်လိုက်တဲ့တည်းမှာသာဝရဖရာတကြာပြန်မှာပါလားပါပါဘုရားဒါဖြင့်ပုဂ္ဂိုလ်တ attva မပါရင်ပြုပြင်လိုက်တာယောဂီတို့ပုဂ္ဂိုလ်တ attva မပါရင်တခြားလားဓမ္မလားအကြောင်းဓမ္မကြောင့်ဘာပေါ်တာလဲအချောင်းမမပုဂ္ဂိုလ်တ attva မပါရင်အကျိုးချမငါတရယောက်ျားမိန်းမပုဂ္ဂိုလ်တ attva ဖြစ်ချင်လို့ရပါမလားမရပါဘူး။ဒါနဲ့အချောင်းဓမ္မချောင်းဘာပေါ်ပါဘူး။ဒါနဲ့ဘယ်ဓမ္မလေးပေါ်လာပေါ်လာအလိုလိုပေါ်လာလားအချောင်းကျိုးလားအချောင်းကျိုးပါဘူး။ဒါအချောင်းကျိုးပဲလို့ပိုင်ပိုင်နိုင်နိုင်သိလိုက်တော့ဩဒါဘာကြောင့်ခန္ဓာရတာလဲသံမြလားကြာလူသေးလားမရပါဘူး။ဒါအချောင်းကျိုးပေါ်ဉာဏ်ရှင်းလိုက်တော့ဘာသေးတာလဲအချောင်းတရားပေါ်ဉာဏ်ရှင်းတော့ဘာသေးဒါလည်းရနေတာအကြောင်းလားအကျိုးလားအကျိုးပါဗျာအကျိုးခန္ဓာဘယ်နှပါအကျိုးပါဗျာအချင်းရှုပ်တော့ဘာနဲ့ပါအကျိုးနဲ့ပါဒါလည်းဒီယုံနဲ့နံကလည်းပဲယောဂတို့ယုတ်ဆိုတာလည်းတည်မြဲတယ်လားဖောက်ပြန်တာလားဖောက်ပြန်ပါဗျာသူဖောက်ပြန်ရင်လည်းကွက်ကွက်ဝဲလားဖြင်းဖြင်းရှားရှားလားဖြင်းရှားလို့ဘာတရားဖြင်းရှားပါဗျာအဲ့တော့ပူရာအေးရာလွတ်တန်ခြင်းတော့ဖောက်ပြန်တယ်လို့သိရင်ဘာတတိပြုတ်ဖြင်းရှားပါဗျာဖောက်ပြန်တာလေးကအကြောင်းလားအကျိုးလားအကျိုးတရားပေါ်ဉာဏ်ရှင်းတာဘာဘာပြုတ်ဒါကြောင့်အကျိုးတရားပေါ်ဉာဏ်ရှင်းတာဘာပြုတ်အ
ောင်းတရားပေါ်ဉာဏ်ရှင်းသောဘာတိအကျိုးတရားပေါ်ဉာဏ်ရှင်းသောဘာပြုတ်အကျောင်းသည်အကျော်သည်ဒါဖြင့်အကျောင်းပဋိစ္စပေါ်ဉာဏ်ရှင်းသောဘာတိအကျိုးသမုပ္ပတ်ပေါ်ဉာဏ်ရှင်းသောဘာပြုတ်ဖောက်ပြန်တဲ့ကိုဖောက်ပြန်တယ်လို့သိရင်ဘာတိပြုတ်တာလဲဖောက်ပြန်တဲ့တရားလေးကလည်းဖောက်ပြန်ပြီးမြဲတာလားပြက်သွားတာပဲလားပြက်တာလေးမြင်လိုက်တော့ခိုင်တယ်နေတယ်တည်တယ်တတ်တယ်ဘဝကူးတယ်ပြောင်းရွှေ့သွားတယ်လို့ယူရောမလားယူပါဗျာဘာတိစင်တာလဲတစ်ချိန်နဲ့ပြက်တာလားအချိန်ချင်းလားအချိန်ပါဗျာပြက်ပြီးရင်အစာတို့ရင်ပြက်ပြီးရင်ပြက်ပြီးရင်အစာတို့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 လိုက်ပြက်လိုက်အစာတို့လိုက်ပြက်လိုက်တစ်ချိန်နဲ့လားအချိန်ချင်းလားသိနေအပ္ပမအတ္တဖြစ်ပြက်နေတော့ပြက်တယ်ဆိုတော့อยู่ပါအောင်မလားမပါဘူးဗျာ။ဒါတိတိစင်တာလဲမဟုတ်ပါဘူးဗျာ။ဟောဒါဖြင့်ခန္ဓာပရိစ္ဆေသမုပ္ပါနားလည်မှာဘသူပြုတ်မှာပါလဲ။သိတိပြုတ်ပါ။သိတိပြုတ်ရင်ဘသူပါရောတည်မှာလဲ။သိတိပြုတ်ပါ။အဲ့ဒါခန္ဓာပေါ်ဘာရောက်မှာလဲ။ဉာဏ်ရောက်ပါဗျာ။ဒါဖြင့်ခန္ဓာပေါ်ဉာဏ်ရောက်တော့ခန္ဓာဖြစ်ပြက်အကျိုးတရားဘာသက်သာ။သိတဲ့ဉာဏ်ကသေးသွားတဲ့ဒိဋ္ဌိသုံးမျိုးနဲ့ဝိသိကိစ္ဆာကဒါနဲ့သမှုရိယမှာချုပ်ပေါ်လောဘဒေါသမောဟအစိတ်တွေကလာပါအောင်မလားအစိတ်မျိုးမှာချုပ်ပေါ်အစိတ်ပင်ပေါက်เสียလွယ်ပါအောင်မလားဒါဖြင့်ယောဂရုအစိတ်ပင်မှာမပေါက်တော့ယောဂရုယောဂရုအစိတ်မျိုးတို့မပြန်းတော့အိုနာကိရိယာချုပ်ရငင်းရသိရသည်တခြားလားနိဗ္ဗာန်လားဒါကြောင့်ဗြဟ္မာတရားသာတိညာကထေရှားပြုပြင်သိရင်ဖန်စေအကြောင်းရင်းကြောင့်လူနတ်များစွာသတ္တဝါတို့ရှစ်လာရမှုမဟုတ်ဘူးဒါဖြင့်အမှန်တိုက်သိအောင်ခန္ဓာကိုတခြားနဲ့ရှုရမလားဉာဏ်နဲ့ရှုရမလားဉာဏ်နဲ့ခန္ဓာကိုဉာဏ်နဲ့ရှုတော့ကိလေသာကိုလည်းပယ်ရင်တခြားကပယ်တာလားဉာဏ်ကပယ်တာလားဉာဏ်ပါပဲဒါဒီဉာဏ်ကပယ်ရင်လည်းနိဗ္ဗာန်ကိုမျက်မှောက်ပြုလိုက်တော့လည်းတခြားနဲ့လားဉာဏ်နဲ့ပဲလားဉာဏ်ပါပဲဒါဖြင့်ယောဂရုနိဗ္ဗာန်ကိုလိုချင်ရင်ဘာနဲ့ရှုရမလဲဒါဖြင့်ဉာဏ်နဲ့ခန္ဓာကိုရှုပြီးတော့မှနိဗ္ဗာန်ကိုဘာလို့ရမှာလဲမျောရမှာနိဗ္ဗာန်ကိုဘာလို့ရမှာလဲဒါဖြင့်ဉာဏ်ဖြင့်ရှုရဲမျောတဲ့နိဗ္ဗာန်လို့ချင်းဒီလိုအစင်မှန်တဲ့တရားဒိဋ္ဌိပြုတ်တဲ့တရားကိုနာကြမှတ်သားမှတ်တယ်တို့နိဗ္ဗာန်ရမယ်လို့ဆုံးမြတ်ချက်ချအစင်မှန်အောင်ကြိုးစားအားထုတ်ကြပါစို့လို့တိုက်တွန်းနေတဲ့ guideline ရှိတော်ကြအောင်ဆိုဗျာ